လက်ဆက်တက်မကြီးသေးတဲ့သဘောဝတနခအစီနင်းတို့မှထုတ်ထားတဲ့ Citra အသစ်မကြီးသေးတဲ့အသားရောဝင်လက်စီပြီးတနခနေလောင်ဓမ္မကံဝယ်ပေးလို့နေရောင်ထဲမှာအနေကြအောင်အသားကြီးကချက်ချင်းဖြိုးဝဲတက်ပွနေရပေါ့ Citra Natural White UV Aura Lotion အသစ်စီမော်တက်ရင်ကြောက်တူးတုံနေတက်တဲ့သူ့ရဲ့အစွဲကိုတေလာဆွစ်ကကုချွတ်ပေးခဲ့တာဆိုပြီးရှောင်းမန်ဒက်စ်ကပြောကြားခဲ့ပါတယ်အသက်20အရွယ်ကနေဒါတက်သစ္စာအစိုးရလေးကတေလာစီကအဖို့တန်အကြံပေးစကားတွေမကြားရသေးခင်ကစင်မော်တက်ပြီးဖြောပြေးတိုင်းကိုခက်ခက်ခဲခဲရုံးကန်နေခဲ့ရတယ်လို့ဆိုပါတယ်အခုတော့စင်မော်တက်ဖြောပြေးနေချိန်မှာမျက်နှာကြီးနေပြီးတော့အနေရခံနေတဲ့သူ့ရဲ့အဖြစ်ကိုတေလာကသတိထားမိရာကနေဆွေးနွေးကူညီပေးခဲ့တယ်လို့ရှောင်းကအမတ်တရပြန်လည်ပြောပြပါတယ်ပရိသတ်တွေအားလုံးဟာကိုယ့်ရဲ့အမှုပညာကိုအကဲဖြတ်ဖို့လာတာမဟုတ်ကြောင်းဖြောပြေးပွဲဆိုတာဟာရုံမြင့်တန်ကြားအစီအစဉ်တစ်ခုမဟုတ်တယ်လို့ပရိသတ်တွေကိုကိုယ်နဲ့အတူပျော်ရွှင်ဖို့ကိုကိုအားပေးဖို့ပဲလာကြတာဖြစ်ကြောင်းစင်မော်မှာသချင်းဆိုပြီးဖြောပြေးတဲ့အခါမှာပြီးပြည့်စုံနေစရာမလိုပဲကိုအလုတ်ကိုနှစ်သက်ပျော်ရွှင်နေဖို့ပဲလိုအပ်ကြောင်းတေလာကသူ့ကိုစိတ်ရှိလက်ရှိရှင်းပြခဲ့ပါတယ်။တေလာကိုယ်တိုင်ကလည်းသူ့စကားအတိုင်းပဲဖြောပြေးပွဲတွေမှာစိတ်နှစ်ပြီးတော့ပျော်ရွှင်နှစ်လိုမှုအပြည့်နဲ့သချင်းဆိုတာကိုသတိထားမိကြောင်းတေလာရဲ့အကြံကြောင်းသူ့အခက်ခဲတွေဟာလည်းပြည်လည်သွားခဲ့ကြောင်းရှောင်းကဆိုပါတယ်။ American Country Guitar အစိုးရမှလေးတေလာဟာရှောင်းနဲ့ခင်မင်ရင်းကြီးရဲ့မိတ်ဆွေတွေဖြစ်တယ်လို့ဖြောပြေးပွဲတွေမှာလည်းအပြန်အလှန်ကူညီအားဖြည့်ပြီးသချင်းဆိုပေးခဲ့ကြပူပါတယ်။